Hi အားလုံးပဲမင်္ဂလာပါ Hey Uni YouTube Channel ကနေနှွေးထွေးစွာကြိုဆိုပါရစေဒီနေ့တင်ပြပေးသွားမှာကတော့လက်ကင်တက်မီလေးပြန်လည်ပြုပြင်တဲ့နည်းပဲဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင်ဒီမှာအာတွင်းလက်ကင်တက်မီလေးတစ်လုံးရောက်လာပါတယ်ကျွန်တော်ခလုံးနှိပ်ကြည့်ရင်လုံးဝမီးမလင်းတော့ပါဘူးဒီတက်မီလေးကိုကျွန်တော်အားစမ်းပြီးတော့တွင်းကြည့်မှာဖြစ်ပါတယ်ကျွန်တော်မီးခလုံးဖွင့်လိုက်ပါမယ်မီးရတော့လင်းနေပါတယ်အားဝင်တဲ့မီးတီးရတော့လင်းနေပါတယ်မီးကလုတ်စမ်းပိတ်ကြည့်မှာဖြစ်ပါတယ်မီးကလုတ်ပိတ်လိုက်တာနဲ့အားဝင်တဲ့မီးတီးရလည်းငြိမ်းသွားတော့တွေ့ရပါတယ်မီးကလုတ်ပြန်ဖွင့်ကြည့်ပါမယ်အဲဆိုရင်ဒီတက်မီလေးကတော့အားသွင်းလို့တော့ရတယ်မလင်းတော့တာပဲဖြစ်ပါတယ်အားသွင်းရင်တော့ဝင်တယ်ထွန်းကြည့်ရင်တော့မလင်းတာဖြစ်ပါတယ်ဆိုတော့ဘာဖြစ်တာလဲဆိုတာကိုသိရဖို့ကျွန်တော်တို့ဒီအားသွင်းတဲ့လက်ကင်တက်မီလေးကိုဖြုတ်ကြည့်မှာဖြစ်ပါတယ်နော်စကူလေးလေးလုံးရှိပါတယ်အဲ့ဒါကိုကျွန်တော်ဖြုတ်ထုတ်မှာဖြစ်ပါတယ်ပြီးရင်ဒီဟာလေးကိုလည်းကျွန်တော်ဖြုတ်လိုက်မှာဖြစ်ပါတယ်ဒီအတွင်းပိုင်းကတော့ဒီလိုပုံစံလေးပဲဖြစ်ပါတယ်ပြီးရင်ကျွန်တော်ဒါလေးကိုလည်းဖြုတ်လိုက်မှာဖြစ်ပါတယ်ပြီးရင်ဒီအထဲမှာလည်းစကူတစ်လုံးရှိတာဖြစ်ပါတယ်အဲ့ဒါကိုလည်းဖြုတ်ရမှာဖြစ်ပါတယ်ဒီကြောအသားရဆွဲဖြုတ်မှာဖြစ်ပါတယ်အတွင်းတမီလေးရဲ့အတွင်းပိုင်းပုံစံလေးကတော့ဒီလိုလေးပဲဖြစ်ပါတယ်တော့ဘက်ထရီလေးကိုဖြုတ်ထုတ်လိုက်ပါမယ်ပြီးရင်ဘက်ထရီအားဘယ်လောက်ရှိသေးလဲဆိုတာကိုကျွန်တော်မီတာလေးနဲ့တိုင်းကြည့်မှာဖြစ်ပါတယ်ကျွန်တော်မီတာကို20 volt DC မှာထားလိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဘက်ထရီလေးကိုတိုင်းကြည့်မှာဖြစ်ပါတယ်ဘက်ထရီကတော့ 3.9 volt ကျော်ရပါတယ်။ဒါမဲ့ကျွန်တော်တို့မီးဖွင့်ကြည့်ရင်တော့မီးရမလင်းဖြစ်နေပါတယ်။မိတ်လေးပဲလင်းပါတယ်။
တောင်းလောက်ကြာတာနဲ့မီးကလုံးဝမလင်းတော့ပါဘူးဆိုရင်ဒီတက်မီလေးကတော့ဘက်ထရီမကောင်းတော့တာဖြစ်နိုင်ပါတယ်တခြားပြက်နေတဲ့အစိတ်ပိုင်းဝါယာကြိုးတွေပြက်နေတာလောင်ထားတာမတွေ့ရပါဘူးဒါတော့သူ့ရဲ့ power cut ကလေးဖြစ်ပါတယ် power cut ကလေးလည်းကြည့်ရတာတော့အားလုံးပုံမှန်ပဲဖြစ်ပါတယ်လောင်ထားတာမျိုးတော့မတွေ့ရပါဘူးခလုတ်ကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်မှဖြစ်ပါတယ်ခလုတ်ကလည်းပုံမှန်ပဲထင်ပါတယ်ကျွန်တော်ဒီတက်မီရဲ့ခလုတ်လေးကိုကျွန်တော်မီတာလေးနဲ့တိုင်းကြည့်မှဖြစ်ပါတယ်ကျွန်တော်မီတာကိုအတန်မီစကေးမှာပဲထားလိုက်ပါတယ်တက်မီရဲ့ခလုတ်မှာကျိုး3ချောင်းရှိပါတယ်ဖြူရဲ့အပြာရဲ့အဝါရဲ့ကျိုး3ချောင်းရှိပါတယ်အဖြူရောင်က S လို့ရေးထားပါတယ်အပြာရောင်က R လို့ရေးထားပါတယ်အဝါရောင်ကတော့ V+ လို့ရေးထားပါတယ်တို့ဒီအဝါရောင်ကိုပုံထားပြီးတော့ဒီအဖြူတလက်အပြာတလက်တိုင်းကြည့်မှာဖြစ်ပါတယ်တို့ပထမဦးဆုံးအဝါနဲ့အဖြူကိုတိုင်းကြည့်မှာဖြစ်ပါတယ်အတန်မမီပါဘူးနောက်ခလုတ်တစ်ချက်နှိပ်လိုက်ပါမယ်အတန်မီလာပါတယ်တော့နောက်တစ်ချက်နှိပ်ကြည့်ပါမယ်အတန်မီပါတယ်နောက်ဆုံးတစ်ချက်နှိပ်ကြည့်ပါမယ်အတန်ပြောက်သွားပါတယ်ဆိုတော့တစ်ချက်နှိပ်ရင်အတန်မြည်မယ်နှစ်ချက်နှိပ်ရင်အတန်မြည်မယ်သုံးချက်နှိပ်ရင်တော့အတန်ပြောက်သွားတာကိုတွေ့ရပါတယ်ဒီတခါအဝါရောင်နဲ့အပြာရောင်ကျိုးကိုနှိပ်ကြည့်မှာဖြစ်ပါတယ်မီတာအတန်မမြည်ပါဘူးခလုတ်လေးတစ်ချက်နှိပ်ကြည့်မှာဖြစ်ပါတယ်အတန်မြည်ပါတယ်နောက်တစ်ချက်ထပ်နှိပ်ကြည့်မှာဖြစ်ပါတယ်ဒါလည်းအတန်မြည်ပါတယ်တတိယအကြိမ်ထပ်နှိပ်ကြည့်မှာဖြစ်ပါတယ်တတိယအကြိမ်နှိပ်လိုက်ရင်တော့အတန်ပြောက်သွားတာကိုတွေ့ရပါတယ်ဒီအပြာရောင်ကျိုးနဲ့အဖြူရောင်ကျိုးကအလုံးလုံးပုံချင်းအတူတူပဲဖြစ်ပါတယ်တို့အဝါရောင်မှာဘုံထားပြီးတော့ကျွန်တော်တလက်စီတိုင်းကြည့်တာအတူတူပဲဖြစ်ပါတယ်တို့ခလုတ်ကိုပထမတစ်ချက်နှိပ်ရင်အတန်မြည်မယ်ယူတဲ့တစ်ချက်နှိပ်ရင်လည်းအတန်မြည်မယ်တတိယတစ်ချက်ထပ်နှိပ်မယ်ဆိုရင်တော့အတန်ပြောက်သွားတာကိုတွေ့ရပါတယ်ဒါဆိုရင်တော့ဒီအသွင်းတက်မီလေးရဲ့ခလုတ်လေးကတော့ကောင်းနေသေးတာကိုတွေ့ရပါတယ်တို့ခလုတ်လေးကိုပြန်ပြီးတော့တတ်ဆင်လိုက်မှာဖြစ်ပါတယ်ဆိုရင်ဘက်ထရီကတော့အားနည်းနေတာဖြစ်တဲ့အတွက်ကြောင့်မို့လို့တို့တခြားဘက်ထရီတစ်လုံးနဲ့အစားထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်တို့ဒီဘက်ထရီလေးကိုခွေးကောင်းနဲ့ဖြုတ်လိုက်မှာဖြစ်ပါတယ်ကျွန်တော်ဒီဘက်ထရီလေးကိုဖြုတ်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာဒီဘက်ထရီလေးနဲ့စားထိုးကြည့်မှာဖြစ်ပါတယ်ကျွန်တော်အစားမထိုးခင်ဒီဘက်ထရီလေးကိုဘယ်လောက်ဘိုးအားရှိလဲဆိုတာကိုတိုင်းကြည့်မှာဖြစ်ပါတယ်
ဘိုးအားဘယ်လောက်ရှိလဲဆိုတာကိုတိုင်းကြည့်မှာဖြစ်ပါတယ်ကျွန်တော်မီတာကို20 volt DC မှာထားလိုက်ပါတယ်ပြီးရင်ကျွန်တော်ဒီဘက်ထရီလေးကိုတိုင်းကြည့်မှာဖြစ်ပါတယ်ကျွန်တော်ဒီအစားထိုးမဲ့ဘက်ထရီလေးကိုတိုင်းကြည့်မှာဖြစ်ပါတယ်3.85 volt လောက်မှာပြနေတာကိုတွေ့ရပါတယ်3.85 volt မှာပြနေတာဖြစ်ပါတယ်ကျွန်တော်ဒီဘက်ထရီလေးနဲ့အစားထိုးကြည့်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တက်မီလေးကိုခလုတ်လေးဖွင့်ကြည့်မှာဖြစ်ပါတယ်လင်းပါတယ်နောက်တစ်ချက်ထပ်နှိပ်ကြည့်ပါမယ်လင်းပါတယ်တတိယအကြိမ်ထပ်နှိပ်ကြည့်မှာဖြစ်ပါတယ်မီးမိတ်သွားပါတယ်ဆိုရင်တော့ဒီတက်မီလေးကတော့ကျွန်တော်တို့ဒီဘက်ထရီလေးအစားထိုးပေးလိုက်တာအဆင်ပြေသွားတဲ့သဘောဖြစ်ပါတယ်ဒါဆိုရင်ဒီတက်မီလေးကိုကျွန်တော်တို့ပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ကျွန်တော်အဖုံးပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြီးရင်ဒီအရှိဖုံးလေးပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြီးရင်စကူလေးတွေပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြီးရင်ဒီဖုံးလေးလည်းပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်
ပြီးကျွန်တော်ခလုတ်လေးဖွင့်ကြည့်မှာဖြစ်ပါတယ်မီးရလင်းပါတယ်နောက်တစ်ချက်ထပ်နှိပ်ကြည့်မှာဖြစ်ပါတယ်မီးလင်းပါတယ်နောက်တစ်ချက်ထပ်နှိပ်ကြည့်မှာဖြစ်ပါတယ်မီးမိတ်သွားပါတယ်ဒါဆိုရင်ဒီတက်မီလေးကတော့အဆင်ပြေသွားပြီလို့ယူဆပါတယ်ကျွန်တော်အားတွင်းကြည့်မှာဖြစ်ပါတယ်ကျွန်တော်အားလေးတွင်းကြည့်မှာဖြစ်ပါတယ်ကျွန်တော်ဒီကျွန်တော်မီခလုတ်ဖွင့်လိုက်ပါမယ်ဒီမှာမီလေးကတော့လင်းနေပါတယ်မီခလုတ်ပိတ်ကြည့်မှာဖြစ်ပါတယ်မီဒီလေးငြိမ်းသွားတာကိုတွေ့ရပါတယ်နောက်ခလုတ်ကိုပြန်ပြီးတော့ဖွင့်လိုက်ပါမယ်မီဒီလေးလင်းလာတာကိုတွေ့ရပါတယ်ဒါဆိုရင်တော့ကျွန်တော်ဒီတက်မီလေးကတော့ပြုတ်ပြင်လို့ပြီးသွားပြီဖြစ်ပါတယ်အဓိကသူ့ရဲ့ပြစ်ချက်ကတော့ဘက်ထရီမကောင်းတော့တာဖြစ်ပါတယ်အဲကျွန်တော်ဘက်ထရီကိုအစားထိုးပြုတ်ပြင်လိုက်တာပဲဖြစ်ပါတယ်ဒီဟာကတော့ဘက်ထရီအဟောင်းလေးပါဘက်ထရီအဟောင်းလေးကိုဖြုတ်ပြီးတော့ကျွန်တော်ဘက်ထရီအသစ်နဲ့အစားထိုးလဲလှယ်ပေးလိုက်တာဖြစ်ပါတယ်အခုတော့အားလုံးအဆင်ပြေသွားပြီဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ။နောက်ရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။